ARE time myamya myo ne ma September 24 ye ni nya ga jin ywa u chou yi mu tu KTV a jwe ma pe da chaung da thu khan ya de lu data tan nwe chan ga ti ya ba de da phyin thu khan ya tu ma me jaw jin ywa u chou yi mu u so ta pai lu ti ya pi nya 12 nai khwe khan ga ti ri myet mo de kho gan twin shi ne se KTV ga win nan chou ga la yaw jwe taung ya ma da phyin thu khan ya ta phyin chi sin phyet pwa ka chin phyet chaung ဒေတာကန်တွေကပြောပါတယ်သူကကားကြီးခွင်းကဒေးအန်နိုက် KTV မှာ၃ရက်ဆက်တိုက်ဝင်ပြီးငွေမရှိမဲ့အကျွေးထားခဲ့တာနောက်ရက်ကျတော့ KTV ကအကျွေးလန်းတောင်းတော့သူတဲနေတဲ့တက်ခုကန်းကိုလာယူလို့ပြောလို့ပိုကဝင်းနှန်းလေးလှုပ်လိုက်တာသူကဘာရင်ချင်းချောက်လိုက်လဲမသိဘူးဒါနဲ့ထိုးခန့်လိုက်ရတာပဲလို့ရဲတပ်ဖွဲ့နဲ့နှိစက်သူတူက ARE Times ကိုပြောပါတယ်လက်ရှိမှာအစိုးရအုပ်ချုပ်ရေးမှူးကိုမြောင်မြစင်းုံကိုအရေးပေါ်ပို့ဆောင်ထားရကြောင်းနဲ့ဓာဖြင့်ထိုးတဲ့ KTB ဝန်ထမ်းမှာတိမ့်ရှောင်နေတယ်လို့ရဲတပ်ဖွဲ့နဲ့နှိစက်သူတွေထံကသိရပါတယ်။ဓာဖြင့်ထိုးခံရတဲ့မဲကျော်ကြီးရွာဥကျုပ်ရေးမှူးဦးစုအသက်ပိုင်ဟာကြီးရွာမှာစစ်မှုရန်ဥပဒေကိုအကြောင်းပြကငွေတောင်းခံခြင်းနဲ့ကြီးရွာအတွင်းမတရားငွေကောက်ခံခြင်းတွေကြောင့်ဤသူတွေကမြို့နယ်စစ်ကောင်စီထံကိုတိုင်ကြားခံထားရသူတို့ဖြစ်တယ်လို့သိရပါတယ်။